တ်ချာကလူသားမျိုးနွယ်ပေါ်စော်ကားကျွလွန်တဲ့ရာဇဝတ်မှုကိုကျွလွန်ခဲ့တယ်လို့အမေရိကန်ဒုတိယသမ္မတကမလာဟဲရစ်က February 16ရက်နေ့ကပြောလိုက်ပါတယ် February 18ရက်ကနေ19အထိကျင်းပခဲ့တဲ့ဂျာမနီနိုင်ငံမျူနစ်လုံခြုံရေးညီလာခံမှာပြောခဲ့တာပါ The United States has formally determined that Russia has committed crimes against humanity.ရုရှားကလူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုကိုကျူးလွန်ခဲ့တယ်လို့အမေရိကန်ပြည်ထောင်စုကဆုံးဖြတ်လိုက်ပါတယ်။ဒီရာဇဝတ်မှုတွေကိုကျူးလွန်ကြတဲ့သူတွေနဲ့ကြံရပါသူတို့ရဲ့အထက်လူကြီးတွေဟာဒီမငင်းနိုင်တဲ့အချက်လက်တွေအတွက်တာဝန်ခံကြရမှာဖြစ်ပါတယ်။မျိုးနစ်မျိုးမှာရောက်နေကြတဲ့ကျမတို့အားလုံးကဒီလိုအရေးယူနိုင်မှုဂတိကဝတ်ကိုထပ်မံပြုလိုက်ကြပါစို့။တရားဥပဒေစိုးမိုးမှုအတွက်ဂတိကဝတ်ပြုလိုက်ကြပါစို့။ရုရှားတပ်တွေကစစ်ရာဇဝတ်မှုကျူးလွန်တယ်လို့အမေရိကန်အစိုးရကဆုတ်ဖြတ်ခဲ့တာပြီးခဲ့တဲ့နှစ်မတ်လကတည်းကပါကျူးလွန်သူတွေကိုအရေးယူဖို့တခြားနိုင်ငံတွေနဲ့အတူလှုပ်ဆောင်မယ်လို့ပြောခဲ့ပါတယ်စစ်ရာဇဝတ်မှုဆိုတာစစ်ပွဲအတွင်းမလှုပ်ဆောင်ရလို့တားမြစ်ထားတဲ့အချက်တွေကိုချိုးဖောက်ကျူးလွန်တာဖြစ်ပါတယ်လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုလို့သတ်မှတ်လိုက်တဲ့အခါမှာတော့စစ်ရာဇဝတ်မှုထက်အမှုကပိုကြီးသွားပါပြီအတိတ်ပဲကတော့အမှုကျူးလွန်တာပုံမူကျေပြန့်လာပြီးစနစ်တကျကျူးလွန်တာဖြစ်တယ်လို့အတိတ်ပဲထွက်လာပါတယ်ဒီလိုအမှုတွေအကြောင်းပြောရင်ကျူးလွန်ကြတဲ့အဖွဲ့တွေထဲမှာမြန်မာစစ်တပ်ကလည်းမပွားမဖြစ်ပါလာတတ်တာမို့မြန်မာပြည်သက်အတွက်တော့ဒီအမှုအကြောင်းတွေကစိမ့်လာတဲ့အကြောင်းအရာတွေမဟုတ်ဘူးလို့ပြောရမှာပါဒီလိုရာဇဝတ်မှုတွေကိုအရေးယူရမှာကနိုင်ငံတကာအသိုက်အဝန်းမှာကိုကျင့်တိတ်ခါပိုင်းအရာရောမဟာဗျူဟာပိုင်းအရာပါတာဝန်ရှိတယ်လို့သူကဆိုပါတယ်ဘာကြောင့်လဲဆိုရင်နိုင်ငံတကာဥပဒေတွေချိုးဖောက်တာကိုခွင့်ပြုလိုက်ရင်တခြားအာဏာပိုင်ဝါဒကြီးစိုးတဲ့အစိုးရတွေကလိုက်လုလာကြမှာကိုစိုးရိမ်ရလို့ပါတဲ့ This moment has tested our willingness to defend and uphold these rules and norms စီမီဥပဒေတွေနဲ့စံထားချက်တွေကိုခိုင်ခိုင်မာမာကင်ဆွဲကာကွယ်ခြင်းစိတ်ရှိမရှိကိုဒီအချိန်တွေကစမ်းသပ်နေကြတာပါကျမတို့ဆက်လက်ခိုင်မာအားကောင်းစွာရှိနေကြပါတယ်။ခိုင်မာအားကောင်းစွာလည်းဆက်ပြီးနေကြရပါမယ်။ဒီအခြေခံမူတွေကိုတိုက်ခိုက်ခဲ့တာပူတင်အောင်မြင်သွားခဲ့ရင်သူ့ရဲ့အကြံဖတ်လို့ရဥမာအတိုင်းလိုက်လုကြဖို့တခြားနိုင်ငံတွေကအတင့်ရဲလာနိုင်ပါတယ်။ဒါပေမဲ့ဒီမိုကရေစီနဲ့လူ့အခွင့်အရေးကိုလေးစားတယ်လို့သိကြတဲ့အမေရိကန်နဲ့ UK နိုင်ငံတို့ကလည်းလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုကိုကျူးလွန်ကြတယ်လို့လူ့အခွင့်အရေးစောင့်ကြည့်လေ့လာရေးအဖွဲ့Human Rights Watch HRW ကစွပ်စွဲလိုက်ပါတယ်။အိန္ဒိယသမုဒ္ဒရာထဲမှာရှိတဲ့ Chagos ကျွန်းစုကနေရင်ကျွန်းသူကျွန်းသားတွေကိုအာရဗျရွှေပြောင်းနေရာချထားခဲ့တဲ့အတွက် HRW အစိုးရခန်းစားအသစ်က February 15ရက်နေ့ဗုဒ္ဓနေ့မှာအခုလိုပြောလိုက်တာဖြစ်ပါတယ UK နိုင်ငံကလူမျိုးရေးရနှိတ်ကုတ်ခဲ့ပြီးနေရင်ကျွန်းသူကျွန်းသားတွေနေရပြန်လာမှာကိုပိတ်ဆို့ခဲ့တဲ့အတွက်ကိုလိုရီယာဆွေးမှုကိုဆက်လက်ကျွလွန်နေတာဖြစ်တယ်လို့အစိုးရခန်းစားကပြောပါတယ်။အမေရိကန်ကအခုလိုလှုပ်ရက်ကိုအတူလှုပ်ခဲ့တာကြောင့် UK နဲ့အတူအမေရိကန်ကိုလည်းစွပ်စွဲလိုက်တာပါ။ဒီအတွက် Chagos ကျွန်းသူကျွန်းသားတွေကဆန္ဒပြတောင်းဆိုကြပါတယ်။အားလေးအားလေးဒီကျွစုကိုအဲ့ဒီတုန်းကဗြိတိရှ်အင်ပါယာရဲ့ကိုလိုနီဖြစ်နေတဲ့မော်ရရှားနိုင်ငံကနေခွဲထုတ်ပြီးအကြီးဆုံးကျွန်းဒေဂိုဂါရှာကိုစစ်ကမ်းအဖြစ်အမေရိကန်နဲ့ပူးတွဲတိစောက်ခဲ့ပါတယ်။1968ခုနှစ်မှာမော်ရရှားနိုင်ငံဟာလွတ်လပ်ရေးရရှိပြီးဒဏ္ဍာဟာယအဖွဲ့ဝဲနိုင်ငံတနိုင်ငံဖြစ်လာတဲ့အခါ Chagos ကျွန်းစုတွေကိုပြန်ရရေးအတွက်တိုက်ပွဲဝင်လာခဲ့ပါတယ်။2019ခုနှစ်မှာတော့နိုင်ငံတကာတရားရုံးကမော်ရရှားရဲ့တောင်းဆိုချက်ကိုလက်ခံခဲ့ပြီးပြည်တိုင်းကိုဒီကျူးစုတွေဆုတ်လွတ်တဲ့ကြောင်းဆုတ်ဖြတ်ခဲ့ပါတယ်။ Chagos ကျူးစုဟာမော်ရရှားနိုင်ငံရဲ့နိုင်ငံအစိပ်ပိုင်းတရားဖြစ်တယ်လို့ကုလသမဂ္ဂအထွေထွေညီလာခံကလည်းနှစ်နှစ်ကဆုတ်ဖြတ်ခဲ့တာပါ။6လအတွင်းပြည်တိုင်းကိုဆုတ်ခွာဖို့လည်းပြောခဲ့ပါတယ်။ဒီကျူးစုရဲ့အနာဂတ်နဲ့ပတ်သက်ပြီးဆွေးနွေးဖို့ပြည်တိုင်းကနိုဝင်ဘာလမှာသဘောတူခဲ့ပြီးတဲ့နောက်ပြည်တိုင်းနဲ့မော်ရရှားနိုင်ငံတို့ဟာကျူးစုအချုပ်အခြာအာဏာအပေါ်ပြီးခဲ့တဲ့လကစတင်ဆွေးနွေးနေပါပြီလို့မော်ရရှားဝန်ကြီးချုပ်ကပြောပါတယ်ဒါပေမဲ့ပြန်ခွင့်အခြေချနေထိုင်ရေးနဲ့ရော်ကြီးပေးရေးအဆရှိတဲ့အခွင့်အရေးတွေအပါအဝင်ကျွန်းသူကျွန်းသားတွေရဲ့အရေးကိစ္စနဲ့ပတ်သက်ပြီးခြားကိုကျွန်းသူကျွန်းသားတွေကိုတော့အတိတ်ပဲရှိရှိ
တိုင်မင်နီရောတာမရှိဘူးလို့ HRW ကထောက်ပြလိုက်ပါတယ်။ Chagos ကျွန်းသူကျွန်းသားတွေကိုသူတို့တဲ့အိမ်တွေကနေအတူတူကနှင်ထုတ်ခွဲကြတဲ့အတွက်နစ်နာသမျှကိုရော့ကြီးအပြည့်ပေးတဲ့တယ်လို့ HRW အစီရင်ခံစာကပြောပါတယ်။ Chagos ကျွန်းသူကျွန်းသားတွေဆက်လက်တိုက်ပွဲဝင်ဆွေးနွေးနေကြတော့မှာပဲကမ္ဘာအရှေ့ပိုင်းဩစတြေးလျနိုင်ငံမှာဌာနေတိုင်းရင်းသားတွေအပေါ်ကျူးလွန်ခဲ့တဲ့ဖြစ်ရပ်တွေအတွက်တောင်းမှန်လိုက်တဲ့မင်္ဂလာသတင်းတစ်ပုဒ်ကိုလည်းကြားကြရပါတယ်။တကယ်ကိုမင်္ဂလာပါရှင်။ဩစတြေးလျနိုင်ငံကဌာနေတိုင်းရင်းသားအပေါ်ရီဂျင်းပြည်သူတွေအတွက်ဒေါ်လာတန်း300ရန်မုံငွေတစ်ရပ်ကိုအစိုးရက February 23ရက်နေ့မှာကတိကဝတ်ပြုချထားလိုက်ပါတယ်။အရင်နှုန်းကတိမ့်သွင်းရေးမူဝါဒအရဌာနေတိုင်းရင်းသားကလေးတွေကိုသူတို့မိသားစုတွေကနေအတင်းအဓမ္မခွဲထုတ်မွေးပြီးတော့နောက်ရောက်လာတဲ့လူပြည်တွေရဲ့ဘာသာယဉ်ကျေးမှုဓလိထုံးစံတွေအတိုင်းမွေးစားခဲ့ကြတာပါအခုဒီလုပ်ရဲ့အတွက်အရင်ဩစတြေးလျဝန်ကြီးချုပ် Kevin Rudd ကတောင်းပန်လိုက်ပါတယ် To the stolen generations I say the following As Prime Minister of Australia I am sorry On behalf of the government of Australia I am sorry အခုခံလိုက်ရတဲ့မျိုးဆက်တွေအတွက်ကျွန်တော်ဒီလိုပြောပြရစီ။ဩစတြေးလျရဲ့ဝန်ကြီးချုပ်အနေနဲ့ကျွန်တော်ဝမ်းနဲ့တောင်းပန်ပါတယ်။ဩစတြေးလျအစိုးရကိုစားကျွန်တော်ဝမ်းနဲ့တောင်းပန်ပါတယ်။ဩစတြေးလျပါလီမန်ကိုစားကျွန်တော်ဝမ်းနဲ့တောင်းပန်ပါတယ်။ကျွန်တော်အနူးညွတ်အပြည့်အဝတောင်းပန်အပ်ပါတယ်ခင်ဗျာ။ဩစတြေးလျဒေါ်လာ424သန်းကိုဌာနတိုင်းသားတွေနဲ့ဘဝအကွာအဟဖြစ်နေတာပျောက်သွားအောင်အသုံးပြုမှဖြစ်ပါတယ်။ဝေလံခေါင်ဖျားဒေတာကဌာနီတိုင်းရင်ရက်ရွာအတိုက်အဝန်းတွေစိတ်ချအားထားရတဲ့ရေရရှိရေးအိမ်သစ်တွေဆောက်လုပ်ရေးမရှိမဖြစ်အစားအသောက်တွေဝယ်ယူနိုင်ရေးနဲ့မိသားစုအကြံဖက်ခံရမှုတွေကြောင့်ဖြစ်ပေါ်လာတဲ့တဲ့ရောက်မှုတွေအတွက်ကူညီပံ့ပိုးရေးအပါအဝင်လိုအပ်တဲ့နယ်ပယ်တွေမှာအသုံးပြုမှာဖြစ်တယ်လို့အစိုးရကကြေညာပါတယ်။ဩစတြေးလျမှာဌာနီတိုင်းသားတသန်းလောက်ရှိပြီးတော့ဒီမြေမှာနေထိုင်ခဲ့ကြတာနှစ်ပေါင်း6000လောက်ရှိခဲ့ပါပြီ။ဒါပေမဲ့သူတို့ဘဝကလူမှုစီးပွားတိုင်းတာချက်တွေနဲ့ကြည့်ရင်တော့နောက်ကျနေပါတယ်။ကိုကိုကိုတက်သေးတာအိမ်တွင်းအကျန်းဖက်မှုတွေရှိတာနဲ့ထောင်ချနှုံးတွေအချိုးမညီမြင့်မားနေပါတယ်။လက်ရှိဩစတြေးလျဝန်ကြီးချုပ်အန်သိုနီအယ်ဘာနီစ်ကတော့အခုလိုဆိုပါတယ်။ These aren't gaps, they're chasms. It is clear that not enough support has been directed. ငါကအကွာအဟမဟုတ်တော့ပါဘူး။ကြောက်ကဘာကြီးချားနေတာပါ။ရဲရွာအတိုင်ဝမ်းအတွက်လှုပ်ပေးဖို့အဖွဲ့အစည်းတွေကိုလုံလုံလောက်လောက်မထောက်ပံ့ခဲ့ဘူးဆိုတာရှင်းပါတယ်။အတင်းအဓမ္မဝင်လုံနေတာကနေခမားတို့ဘာသာခမားတို့လုံနိုင်တယ်ဆိုတဲ့ဘက်ကိုအတော်ကြီးခုံပြန်ကြော်လွှားလှုပ်ခဲတာထင်ရှားလှပါတယ်။ Aboriginal နဲ့ Torres Strait ကျွန်းစုဌာနတိုင်းသားတွေရဲ့အရေးကိစ္စကိုဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေထဲမှာထည့်သွင်းဖို့ထောက်ခံမှုရအောင်လို့ဝန်ကြီးချုပ် Anthony Albanese ကကြိုးစားနေပါတယ်။ဒီအတွက်လူမှုဆန္ဒခန့်ယူပွဲကျင်းပမှာဖြစ်ပါတယ်။ဖွဲ့စည်းပုံနဲ့မှဌာနတိုင်းသားတွေဟာသူတို့အခွင့်အရေးကိုအတိမတ်အပြုခံရမှဖြစ်ဦးမကလွတ်တော်မှာကိုစားပြုပြောဆိုနိုင်မှဖြစ်ပါတယ်။ဒီလိုမူဝါဒတွေချမှတ်တဲ့အခါမှာဌာနတိုင်းသားလူနေစုတွေရဲ့အသံပါဝင်လာနိုင်တော့မှဖြစ်ပါတယ်ရှင်။ဟုတ်ကဲ့။ဩစတြေးလျလိုပါပဲ2023ခု February 21ရက်နေ့မှာတောင်ကိုရီးယားနိုင်ငံအထက်တရားဥပဒေကလိင်တပူကွဲပေါ်အခွင့်အရေးဆက်ရာစုပ်ချုပ်ချက်တရားကိုချမှတ်လိုက်ပါတယ်။2019ခုနှစ်မှာစိုးစောမှုနဲ့ပြင်းမြောင်မင်းတို့ဟာလိမ့်တူလက်ထောက်လိုက်ကြပါတယ်။ဒါပေမဲ့ဒီလိုလက်ထက်တာမျိုးကိုကိုရီးယားကအတိအမှတ်ပြုတာမရှိတဲ့အတွက်ဥပဒေအရတော့တရားမဝင်ပါဘူး။ဒါကြောင့်လည်းလိမ့်တမှုကွဲပေါ်ခံယူထားသူတွေကတောင်းဆိုဆန္ဒပြပွဲတွေကိုဆင်နွှဲခဲ့ကြတာနှစ်ချီလာခဲ့ပြီဖြစ်ပါတယ်။2021ခုနှစ်မှာတော့သူ့အိမ်တော်ဘက်ရဲ့ကျမကြီးအမတ်ကချက်ကိုညှဉ်းဆိုလိုက်တဲ့အတွက်အမျိုးသားကျမကြီးဝန်ဆောင်မှုလုပ်ငန်းကိုစိုးစောမှုကတရားစွဲပါတယ်။အောက်ရုံးမှာသူရှုံးပါတယ်။ဒါပေမဲ့အယူခံဝင်တဲ့အခါအထက်တရားရုံးကသူ့တို့အတွဲကိုအနိုင်ပေးလိုက်တာပါ။ဘသူမဆိုအနည်းစုဖြစ်နိုင်ပါတယ်။အနည်းစုဆိုတာအများစုကြီးနဲ့ကွဲနေရုံပါပဲ။မမှန်ဘူးမှားနေတယ်လို့အတိတ်ပဲမရပါဘူးလို့တရားရုံးစုပ်ဖြတ်ချက်ကပြောပါတယ်။ဒီအမှုမှာခွဲခြားဆက်ဆံတဲ့လောက်ရဟာဒန်းတူကြည်ပြားရေးမူကိုချိုးဖောက်ထားတယ်လို့တရားရုံးကပြောလိုက်ပါတယ်။ဘာသာတရားကတော့ဒီလိုလိင်တမှုကွဲပွားခံနေထိုင်ကြသူတွေအပေါ်ဘလို့သဘောထားပါတယ်လဲ။လိင်တမှုကွဲပွားနေထိုင်ကြသူတွေအပေါ်ရာဇဝတ်သက်အောင်လုပ်နေကြတာတွေကိုခရိယန်ကက်သလစ်ဘာသာရဲ့ပုပ်ယဟမင်းကြီးကဝေဖန်ပြစ်တင်လိုက်ပါတယ်။အာဖရိကခီးစင်တောင်ဆူဒါနိုင်ငံကအပြန် February 5ရက်တနင်္ဂနွေနေ့ကပ
ဩယားမင်းကြီးက AB သတင်းဌာနနဲ့အင်တာဗျူးမှာအခုလိုပြောခဲ့ပါတယ်ဆေဝနာပက်ဆိုနာဒီတန်ဒန်ဆမိုဆက်ဆွာလေဒီကိစ္စကိုခီးနှစ်ခုမှကျွန်တော်ပြောထားပြီးပါပြီပထမကဘရာဇီးကီးပါလိန်စိတ်ခံယူချက်ကွဲပြားလို့သူတယောက်ဟာဖျားသခင်ကိုယုံကြည်သူရှာဖွေနေသူဖြစ်တဲ့ဆိုရင်ဆုံးမရမယ့်သူကကျွန်တော်ဟုတ်ရဲ့လားဒုတိယတစ်ချိန်ကတော့အိုင်ယာလန်ကပြန်ခီးပါမိဘတွေကိုကျွန်တော်ရှင်းရှင်းပြောခဲ့ပါတယ်အဲ့ဒီလိုလိန်စိတ်ခံယူချက်ကွဲပြားနေတဲ့ကလေးတွေကိုအိမ်ကနေကန်ထုတ်လို့မရပါဘူးသူတို့အိမ်မာနေဖို့အခွင့်အရေးရှိပါတယ်အဲ့ဒီနောက် AB သတင်းဌာနနဲ့လုပ်တဲ့အင်တာဗျူးမှာကျွန်တော်ပြောခဲ့ပါသေးတယ်လိန်တမှုကွဲပြားတဲ့စိတ်ကိုယာစွေးမှုဖြစ်အောင်လုပ်နေတာကပြဿနာဖြစ်ပါတယ်တွေ့ချက်မှုတစ်ခုအရတိုင်းပြည်50လောက်ကတနည်းမဟုတ်တနည်းနဲ့ယာစွေးမှုသိအောင်လုပ်နေကြပါတယ်အနည်းဆုံး50ဆိုပါစို့အဲ့ဒီထဲကတိုင်းပြည်10ခုလောက်ကသေဒဏ်ပြစ်ပေးတယ်ထင်ပါတယ်အများပြည်သူရှေ့ဖြစ်ဖြစ်မျက်ကွယ်ဖြစ်ဖြစ်ဘလို့ဝဲဖြစ်ဖြစ်သေဒဏ်မှာပဲဒါမတရားပါဘူးလေတမှုကွဲစိတ်ရှိသူတွေဟာလေဖះရဲ့ကလေးတွေပါပဲလေတမှုကွဲနေထိုင်တာကိုရာဇဝတ်မှုဖြစ်သတ်မှတ်ထားတဲ့နိုင်ငံပေါင်း68နိုင်ငံရှိပြီးတောင်ပိုင်းဆူရနိုင်ငံကဒီလိုတနိုင်ငံမှာဒီလိုနေတဲ့အတွက်တည်တံ့ကြခံရနိုင်တဲ့နိုင်ငံက17နိုင်ငံရှိနေပါတယ်ရာဇဝတ်မှုမသိမိမဲ့လေနိုင်ငံအတော်များများမှာဖွဲ့ချဆက်ဆံခံရတာစော်ကတောက်ဆက်ခံရတာတွေရှိနေတုံးပါပဲလို့လိန်တမှုကွဲဘဝအဖွဲ့ရေးတက်ချွတ်လှူရှားသူတွေကပြောကြပါတယ်ခင်ဗျာကျွန်တော်တမောင်သားမှာ